ရှိနေရကွာကောင်မလေးကလည်းကြိုက်နေဗာပြန်ပြောမလို့ဖိဆက်နိုင်လေဟိုတဲ့စိတ်ထဲကနေတိတ်တကူရှစ်ရှစ်နေရတဲ့ကောင်မလေးတယောက်ပါတဲ့ကိုကြီးကတော့တိမာမဟုတ်ပါဘူးတဲ့ကောင်မလေးမပေးရဘူးကွာဒီတော့ကောင်မလေးကမသိဘူးလေမသိဘူးလူသားလိုက်သိဘူးလေတကယ်ရေးစားမသိဘူးလေမရဘူးလေမရဘူးလေမရဘူးလေသူတို့နဲ့မှာပါရောပါရောနားရောပါရောနားလာပါရှင်တိုလီပိစ်နဲ့ပိစင်တူပိအထုအလိန်တွင်မြောက်ဆက်ပွားနေတာဖြစ်တဲ့အတွက်ကြောင့်ငွေလွှဲခံသည့် channel video ကိုပြောပြီးမှသာငွေလွှဲပေးဖို့တောင်းဆိုပါတယ်ရှင်ဟဲ့လေအော်ကိုနာမည်ကဇော်နိုင်လဲလားအော်အဲ့ဒီဆပ်ပလိုက်စာလီယာဘူးဘူးပေးရလားအဲဘူးဘူးပေးအောင်မှန်ပေးမှာပေါ့လို့ဒီမှာလဲရောပေါ့လေမတဲ့ရှော့ပူရှော့တဲ့တော့ရှော့ပါလေရှော့မပြောပါဘူးလူမကလေးတာသိဘူးရမဟဲ့မသိဘာဆိုင်နေသူရှိလားကိုရှင်းနေရသူကိုကရှင်းနေရသူအာဒီလိုမူနီလက်ဆောင်ပေးရစော်လေနော်ကောင်းလေးပဲရှိကောင်းလေးပဲရတော့ကျမ်းပါမဟုတ်ဘူးမဟုတ်ဘူးလားမဟုတ်ဘူးကျမ်းပါသူ့ကတော့မဟုတ်ဘူးကိတ်မမှမတော့ဘွယ်တခြားပဲရှိတခြားတခြားကျန်လေမရှိဘူးစဉ်းစားပါဦးနေနေစဉ်းစားပါအောင်ရှင်းလေးစီရလေတငယ်ချင်းနေတငယ်ချင်းနေအမလေးတငယ်ချင်းနေရရှင်းစားလေးတငယ်ချင်းမိန်းကလေးတငယ်ချင်းနေတယ်အောင်အတန်းမိန်းကလေးအတန်းမလို့လေမိန်းနဲ့တငယ်ချင်းအဲ့လိုပေးမဲ့လူမရှိပါဘူးတခြားလက်ဆောင်ပေးဖို့ရှိသေးတယ်ခဏလေးတော့ယူလာမယ်နော်ဒီဘက်ကမလဲနေဘက်ကလဲအဒီဘက်ကလဲဆက်ရှက်တဲ့တဲ့အဲ့ကမလဲတော့ဒီဘက်ကလဲဘက်လဲလဲနေလားရောနော်ကျွတ်ရတဲ့ဗမောက်လေးလည်းမလိုက်ပြမယ်။ဝဲ2 3ကြည့်လို့ရပြီ။အာသစ္စာပဲဒီပါလို့အများကြီးပဲ။ဟုတ်။ကောင်မလေးပဲရှိတာပါလုံပြီးမဲ့လို့။သူလုံမပေးနဲ့ပြောလုံပြီး။ဟုတ်ဒီကောင်မလေးကကြာတော့ကောင်မလေးမဟုတ်ဘူး။တစ်ဖက်သက်ရှစ်လေးကောင်မလေး။ဘာသာမှကြည့်ရနေလို့။ကြည့်ရနေလို့ဖတ်သွားယူလာမယ်။မလိုက်ပြမယ်။သစ္စာလေးလေးဒီမှာပါလေဘာလို့သမားအိမ်ကြီးမယူကြိုက်တာဒီကတော့အုတ်ထုတ်လေးရယ်ဒီကတော့ဗာမျက်နှာလူတဲ့เนาะအုတ်ထုတ်လေးရယ်မျက်နှာလူရဲ့မွှားရှာတွေပေါ့နော်ရှာကောင်းကြီးမျက်နှာသစ်တွေလို့ဩနေပေါ့နော်မျက်နှာသစ်တွေလို့အမမယူအိမ်เนาะနမအားလုံးမလိုက်ကြရဲအဆောကမလေးရှိရပါဘောဟုတ်လားကလေးကကြတော့မောင်လေးကိုသူကမောင်လေးနဲ့အတိတ်ကလည်းပြည့်ဖြစ်မှာပေါ့ကွာမောင်လေးကိုရှစ်မျက်နွယ်ပြတရားပေါ့အစတို့ပါလာရရအဲ့ဒါရှိတာရှိနေပါ့ကမလေးနဲ့ရှစ်သူတက်တယ်မလားလို့ရှိတယ်နည်းနည်းကျော်နည်းနည်းကျော်ပါရဲ့အစဒီတရားတော့ကစိတ်မကောင်းလာဘူးလို့သူကတိအပေါင်းနည်းနည်းမှာရောကို့အဲ့လိုနည်းနည်းသဘောကျတဲ့ကောင်မလေးရှိနေအောင်ရိမ့်မိလာမရှိဘူးငငချင်းမိန်းကလေးကအဲ့တိမ်မောင်အပောင်းလားအရင်ကြောင်းလာပဲရှိရသူကတော့ရှစ်နေရလေအကျော်အခုဘယ်လိုလုပ်မလဲသူ့ဘာပြန်ပြောမလဲကွာသူ့မှာကြီးသားရှိနေရကွာကောင်မလေးကလည်းကြိုက်နေဘာသူ့မှာကြီးသားရှိနေရကွာကောင်မလေးကလည်းကြိုက်နေဘာပြန်ပြောမလဲကောင်မဟုတ်တယ်အကိုကြီးစွန့်နိုင်လေးတဲ့အကိုကြီးစွန့်နိုင်လေးဟိုတဲ့စိတ်ထဲကနေတိတ်တကူရှစ်ရှစ်နေရတဲ့ကောင်မလေးတယောက်ပါတဲ့အခုလိုမျိုးမွေးနေ့လေးဟိုတဲ့မနေ့ကိုစောင့်စမ်းပြီးတော့မှဒီလိုမျိုး surprise လေးစီစဉ်ပေးလိုက်တာပါတဲ့စိတ်ထဲကနေတကယ်လို့မျက်နှိုးတံမိုးသဘောကျရလုံလုံပေးလိုက်တဲ့လက်ဆောင်လေးပါတဲ့ကိုကြီးကတော့တိမာမဟုတ်ပါဘူးတဲ့ညီမလေးကိုတဲ့အဲဒါပေမဲ့ကိုကြီးကစိတ်ထဲမှာခံစားနေရတယ်ဘယ်လိုမျိုးလေးခံစားနေရလဲဆိုတော့ပြောပြပေးပါနော်တဲ့မမလေးသူ့ဓာတ်ပုံမပြပါနဲ့တဲ့လို့လို့မရှိဘူးမင်းမဟုတ်ကောင်မလေးမပေးရဘူးဟောဒီတော့ကောင်မလေးမသိဘူးလေမသိဘူးလားလိုက်လေနော်ဘုံလေးစလောက်ကောင်မလေးပြရမောင်ကြီးတော့ဟိုဟာမောင်လေးကောင်မလေးပြရတော့မဟုတ်ဘူးဒီကောင်မလေးကမောင်လေးကိုကြိုက်နေကောင်မလေးပြရမယူထားဘူးလားအဲ့လိုမမီတော့ဘူးလို့ပဲတော့ခါရဲယူထားလိုက်လေသူမသိဘူးလေတကယ်ရေးစားမသိဘူးလေမရမရဘူးလေမယူဘူးလေဟဲ့မယူတဲ့အဲ့ဒါ Happy Birthday ပါကိုကြီးတဲ့ပျော်ရွှင်စရာမွေးနေ့လေးဖြစ်ပါသေးတယ်နော်တဲ့မွေးနေ့မ
စပြီးတစ်ချက်ကားမွန်နဲ့ပျော်ရွှင်ခြင်းတွေနဲ့ကြုံတွေ့ရပါသေးရှင်ကိုမွေးနေမှာကိုနဲ့အတူရှိမပေးနိုင်လို့စိတ်မကောင်းဖြစ်ရပါတယ်လိမ္မာပြီးသားလူကြီးတယောက်ဖြစ်လို့အဲလိမ္မာမှာနေပြီးဖို့တောင်းဆိုစရာမလိုတော့ပါဘူးနော်ကို့အနာရှိမပေးနိုင်သေးတဲ့မှာကျမကြီးကိုအထူးပြုဆိုင်ပေးပါကိုတဲ့ကိုတဲ့ရှက်လို့သူဒီဘက်လဲဟောရှိတ်နိုင်သတိရနေပါတယ်တယောက်နဲ့တယောက်အနေဝင်နေကြပြီမဲ့ခုဘက်ကဂယုတဆိုင်နဲ့အမျက်တနိုးရှစ်ပေးနေလို့အချိန်တိုင်းပြည့်ရှင်နေရပါတယ်စိတ်ဆတေးသေးမွှာလီကဆတခုမကျက်ပြန်ပြောပြတတ်တဲ့အကျင့်လေးတွေကိုလည်းသဘောကျနေရပါတယ်ရှင်းနေသူများရဲ့အားကြရတော့တဲ့ထိရှစ်ပေးနိုင်လို့လည်းအများကြီးဝမ်းသာရပါတယ်ဒီကောင်မလေးတယောက်တည်းအတွက်ကိုမျက်နိုးတဲ့အရာကြီးကိုဆွတ်လွတ်ထားခဲ့လို့လည်းကျေးဇူးအများကြီးတင်ပါတယ်ကိုတဲ့အခက်အခဲတွေရှိလာခဲ့ရင်နောက်နဲ့ကိုယ့်လက်ကိုပဲမြင်မြင်စောက်ကင်ထားမှာပါတဲ့နေ့ရက်တိုင်းမှာပျော်ရွှင်မှုအပြည့်ပေးပြီးစိတ်ရှမ်းတောင်ထားပေးတဲ့ကိုကိုတဲ့အများကြီးရှိပါတယ်အများကြီးလက်တံမိုးထားပါတယ်ရှိတဲ့ကိုကြီးရဲ့ဒီကောင်မလေးကကိုကောတဲ့ကိုထင်ထားတာချက်အများကြီးရှိပါတယ်နော်တဲ့အဲအဲ့တော့ကောင်မလေးဆိုယူထားလိုက်တော့ယူထားလိုက်တော့ဒါပေါ့နော်မန္တလေးမြို့ကြီးရဲ့အောင်မြေတာဆန်ရက်ကွအဲ့လိုမျိုးအောင်မြေတာဆန်မြို့နယ်မြုပ်နေပါတော့တက်ကမသိဘူးလေဖုန်းထဲကမြေပုံကြည့်ပြီးတော့မောင်းလိုက်ရတာအဲ့ကိုလိုပဲခေါ်ပိုးလိုပဲခေါ်တာသိရပါဘူးသူစကားပြောအောင်လို့တတားရှက်တက်တာတဲ့ဗီဒီယိုတွေဓာတ်ပုံတွေအရိုက်ခံမှာမဟုတ်တော့မာရဲ့ဇွန်းရိုက်လာပေးတယ်အဲ့လားဒါအခုလည်းသူမလုပ်တော့ဘူးမာသူကတော့ရှက်ရှက်ပဲရှက်တာညကောင်မလေးကိုဘာဖြစ်ကောင်မလေးကဘယ်လိုပေါ့ကောင်မလေးကတော့ဒီတိုင်းပဲကောချက်တုံးပါချက်တုံးချက်တုံးလားချက်တုံးလားချက်တုံးချက်တုံးမလေးချက်တုံးနဲ့ကိုအဲ့ဒါချက်တုံးလေးကိုတစ်ခုခုပြန်ပြောပေးလားပြောတာအခုတော့ဘယ်ကြောသူနဲ့ live မှာပြောလိုက်မယ်မရပါဘူးချက်ပါတယ်ဒီကျွန်တော်လည်းပြောတယ်ဘယ်လောက်ချက်တာဘယ်လောက်တော့ဒါတော့သူ့ပဲယူပဲသုံးပြတာသူ့ယူပဲသုံးပြတာအရှိကကြာသူနဲ့ရှင်ရင်ဘယ်သူမှများနိုင်ဘူးအလေးရှင်နဲ့သူရှင်ကျောင်းများတော့ကျွန်တော်ညတော့အဲစတူတက်တာနှစ်နှစ်ဘသူကစားပြီးသဘောကျကြည့်ကျောင်းရင်ပေါ့ကျောင်းရင်ပေါ့သူ့ကိုဖွင့်ပြောဖို့ရောအခုလောက်ရှက်တက်နေရကွာဒီလောက်ရှက်တက်တဲ့တောင်လေးကသူ့ကိုဘလို့ရည်သက်စကားဖွင့်ပြောခဲ့လဲဖုန်းနဲ့ပဲကွာခုနကတောင်ပြောပြောရဲလားအဲ့ဒါကြာဖုန်းနဲ့တည်းပြောရဲဖုန်းနဲ့ကြပြောရဲတယ်အဲ့ဆိုအပြင်မှာတစ်ခါမှမတွေ့ရသေးဘူးလားတွေ့ပြီအဲ့လေတွေ့ရဲလားအဲ့ကြောင့်မရှက်ဘူးလားရှက်တော့လေရှက်တော့လေအခုတော့ရှက်တယ်လေသူအပြင်မှာကြတော့ဘယ်တော့မှတွေ့ရအဲ့နဲ့ကြော်လာသူအဲ့ရပါတော့သူနဲ့ပုံနဲ့ဆိုလို့ရှိရင်သူကစိတ်ပူဆိုးတတ်တော့သူကဆိုလဲရှော့လာကြော်ရှော့တက်လာကိုကကြော်လာမရှော့ကောင်မလေးစိတ်ဆိုးနေမရှော့ဘူးတရက်လောက်ပြန်ပြန်ရှော့တရက်လောက်ပြန်ပြန်ရှော့လိုက်တာအဲ့ဆိုသူကပြော့သွားလာဒီလေရဲ့အဲ့ဒါရှက်လာသူရှက်လာဟေးတရက်လောက်နေမှရှော့လိုက်ရင်လည်းသူကရသွားတယ်ဟဲ့လားစိတ်ဆိုးပြည်သွားတယ်ဒီလိုရှက်ရှင်းဆိုတော့ तू ရှော့လို့မရဘူးမရဘူးပြောရင်ကိုဆိုးရတယ်ကိုဆိုးရတယ်အကမလေးပုံစံကတူရဲ့ပုံစံလေးကိုဘယ်နေရာမှာကိုကပြနေရာလေးကိုသဘောကျတယ်သမင်းရှိရတော့ရင်သမင်းရှိလို့သမင်းဘယ်လောက်ရှိရခါလောက်ခါလောက်ရှိလားအဲရိုးရိုးလေးနေရာလဲဟောသမင်းရှိလို့ရှိခဲ့တာတဲ့အဲ့ဆိုသူ့ရဲ့ဒီကောင်းဆရှိဆုံးအရှိဆုံးကသမင်းလို့ပြောလို့ရတယ်ပေါ့ဟုတ်လားတည်ကြရနော်အဲ့ဆိုနန်းသမင်းနန်းမှာပါရောပါတော့နန်းတော့ပါတော့နန်း